မြပြပြဝေဆိုင်သည့်မိုင်းပြပြຫນွေရေးဤတခုသောစီးစာချိန်ဖြစ်ပါ၏တငါတဲ့နေဝင်းကအစတာပင်လေပြင်မှရွှေချီကွန်ရက်တို့ကိုဖြည်းဖြည်းညင်းညင်းရုပ်သိမ်းစာဖြစ်၍အနောက်ဘက်ကောင်းကင်တွင်ရွှေချီမြင်တို့ရှောဤကြနေကြသည်စီးစာရောက်သည့်တိုင်အပူငွေ့ကမလျော့တတ်သည်တငွေ့ငွေ့လျက်နေစေဖြစ်သည်မိဘွက်များနီယုံမိချောင်းများသည်တဖြည်းဖြည်းမိုးရှက်လာသောညအမောင်ထုကိုချီးနှဲ့စွာတွန်းလှန်နေကြဟန်ရှိသည်အမောင်တဝက်အလင်းတဝက်ဝိုးဝါးထွေးရှိနေသည့်စီးစာရောင်နှင့်မိဘွက်ရောင်များသည်ထွေးလုံးရစ်ပတ်ဖြစ်နေကြသည်မုံရွာမြို့တခုသောအဝေးပြေးကားဂိတ်အနီးကွက်ပြစ်တလုံးပေါ်တွင်အေးမသည်ပါလာသည့်အိရလိတ်ကိုချသည်လက်ကဆွဲလာသည့်ပလတ်စတစ်ချင်းနှင့်အပေါ်စားပဲနံလက်ဆွဲအိတ်ကလေးကိုလည်းအိရလိတ်အနီးတွင်ချသည်ရင်မောဟန်နှင့်တက်ပြင်းကိုချရင်းလက်ကင်ပဝါဖြင့်ရက်ခတ်သည်သူ့တကိုယ်လုံးချွေးနေဆွရွှဲနေသည်မုံရွာကနှွေရွက်များသည်ပူပြီးယုံများမကအိုက်ဆက်လာပါတကားသူတို့အနီးတစ်ဝိုက်တွင်ကလေးမျိုးနှင့်တမူးမျိုးတို့သွားသည့်ခရီးသည်များကိုမြင်ရသည်သမုတ်တရားဝမ်းတထွားအတွက်သူ့လိုပင်ကုခတ်နေရသူများဖြစ်ဟန်ရှိသည်မျက်နှာတုပ်ဘဝခေါင်းပေါင်းထားသည့်အသက်40ကျော်50နီးပါးမိမကြီးတွေလည်းပါသည်လူငယ်တွေမိမငယ်တွေလည်းပါသည်သူတို့အားလုံးတာတာနာနာတော့မဟုတ်ကြအဝတ်စားကခက်နွမ်းနွမ်းလူပုံတွေကလည်းခက်ညူညူအဝေးပြေးကားခိတ်ကမဖွင့်သည်6နာရီထိုးမှဖွင့်မိဟုဆိုသည်မော်တော်ကားကလည်းကိမထိုးသည်လက်မှတ်ယုံထဲတွင်ကားခိတ်မှအလုသမားအချို့ကြားထိုးနေကြသည်သူ့ဘေးမှအတန်မျိုးစုံကိုကြားရသည်ခရီးသည်တို့စကားပြောတန်မော်တော်ကားတန်မြင်းလဲပင်ကြားတဲ့သို့ကျိန်ထိုးတန်ရေမောတန်ကလင်းကိုတန်ရံဖြစ်တန်အင်းမလည်းတဆန့်ဆန့်ဖြစ်နေသည်တမူးတို့မမချစ်မီလဲလိုက်မိပြောသည်မမချစ်မီလိုက်မိပြောသည်ဖြင့်စွန့်စွန့်ဆာဆာသူလာခဲ့ခြင်းဖြစ်သည်အင်းမတစ်ခေါက်မှရောက်ဘူးသူမဟုတ်ခါတိုင်းမွန်ရွာစီထဲမှဝယ်စရာကလေးတွေဝယ်ပြီးပြန်မြဲဖြစ်သည်ဒီတစ်ခေါက်တော့မမချစ်မီတို့မှသည့်ကလပဲလေးကိုယူလာသည်ဖြင့်မွန်ရွာတွင်ဈေးကောင်းရလိုက်သည်အရင်ရောအမျက်ပါပေါင်းလျင်ငွေ900ကျော်လောက်ရသည်ဒီငွေလေး900နှင့်မမချစ်မီစီကငွေ900ထပ်ဆွဲကမုံရစီကယူရီးယားအထည်စကလေးများဝယ်သည်တမူဘက်တွင်ယူရီးယားထည်များရောင်းကောင်းသည်ဆိုသည်ဖြင့်ယူလာခဲ့ခြင်းဖြစ်သည်အပြန်ကြလျင်တမူဘက်ကပစ္စည်းကလေးများကိုဝယ်ရမည်မချမ်းသာသည့်တိုင်အောင်အမေမျက်လုံးကတိမ်ခွဲဖို့အမေပန်းနာရင်ကျက်ယောဂါကိုကူဖို့တိုးမចောင်းသွားဖို့စရိတ်ကတော့ရနိုင်သည်မမချစ်မီကကားခိတ်တို့6နာရီအရောက်လာမည်ပြောတော်လဲမပေါ်လာသည်ခလန်းလန်းမှ6နာရီတန်ချောင်းခောက်တန်ကိုကြားရသည်အိမစိတ်ပြက်လက်ပြက်ဖြင့်တစ်ဖက်သို့လှည့်သည်တွေ့ပြန်ပြီသူ့ကိုတွေ့ရပြန်ပြီသူ့ကိုမြင်တော့အိမမျက်နှာပေါ်တွင်အံ့အားသင့်သည့်အရေးအယောင်များပေါ်လာသည်အံ့အားသင့်ရာမှတစ်ဖန်အပြုံးရိပ်သွမ်းသားသည်သူကလည်းပြုံးပြသည်တနေ့ကဟီနိုကခေါင်းဝါကြီးပေါ်တွင်သူ့ကိုနေရာဖယ်ပြီးခဲ့သည့်လူငယ်ဖြစ်သည်ထိုတနေ့ကသို့ပင်သူ့အဝတ်အစားကခန့်နွမ်းနွမ်းအစိမ်းရောင်လွင့်ပြေစာပြုတ်နေသည့်စစ်စိမ်းရောင်တက်ထရွန်အင်ကြီးအဟောင်းပခုတ်ကူဖြစ်ရောလုံကြီးတစ်ဖက်နှမ်းကလေးကိုဝက်ကAir India လက်ဆွဲကလေးကိုပခုံးတွင်လွှဲထားသည်အိမပြုံးပြသည်ကိုလည်းလူရွယ်ကလည်းအပြုံးဖြင့်တုံ့ပြန်သည်ညီမရောတမူးသွားမလို့လားဟုတ်ကဲ့အကိုရောအကိုလည်းတမူးကိုသွားမလို့ပဲဆိုပါတော့ဟန်ကြတာပေါ့အိမလည်းဖော်ရတာပေါ့အိမလူငယ်ကအိမနာမည်ကိုစိတ်ထဲကရွက်သည်အိမကသူ့တွင်မိသည့်ရောင်းဝယ်ပါမည်နည်းဟုမတိမတာအကဲခတ်ကြည့်သည်ယခုမှကားကိတ်သို့ရောက်လာခြင်းဖြစ်တော်လဲပခုံးတွင်လွယ်ထားသည့်တရေအိမ်မအပအခြားဘာမှမမြင်အိတ်ထွဲတွင်လဲဘာမှပါပုံမရသူ့အိတ်ကပြေဖောင်းခြင်းမရှိခက်ရော့ဖြစ်နေသည်အဝတ်စားများပင်မြများဆဆပါဟန်မတူအိမတယောက်ထဲလားလူငယ်ကပထမဆုံးသူ့နာမည်ခေါ်လိုက်သည်ကိုအိမသတိထားမိသည်မုံရွာကအဖော်ဒီပါအောင်မှာပါခုအိမတဲတဲ့အိမ်ကအဖော်လာမယ်ဆိုလို့စောင့်နေတာခုထိမလာသေးဘူးအိမမုံရွာရောက်ဒီမှာ4ရက်လောက်ရှိပြီပထမရက်ဖျားတော့ကလယ်ပဲဖို့တွေမရသေးသဖြင့်မသွားဖြစ်နောက်ရက်များတွင်မမချစ်မီကိစ္စတွေမပြတ်သဖြင့်မသွားရ
နောက်တစ်ရက်တွင်ကားလက်မှတ်မရသဖြင့်တစ်ရက်တောင်တင်ရပြန်သည်မမချစ်မီတို့အိမ်တွင်တဲတော်လဲကိုချစ်ကိုစားသည်သူကိုမိသည့်နေရာတွင်တဲသည်နီအေးမကောင်းတဲ့တွင်လျှက်စီးလက်တလို့မိကွန်းတစ်ခုဝင်လာသည်အကိုရောဘယ်မှာတဲတယ်လဲအကိုမှတဲစရာတွေပေါ်ပါတယ်မမပြည်တပြည်လုံးဘဲသွားတဲစရာကြီးကြီးပဲဟဲဟုတ်လားထမင်းစီမကုံတော့ဘူးပေါ့အေးမကသူ့ထမင်းစီဖိုးလေးကိုနှမျောသည်မုံရွာတွင်ထမင်းစိတ်ရိတ်ကြီးသဖြင့်အေးမစိတ်ညစ်ရသည်ကြာကြာတောင်တင်ရလျင်ဇရိတ်ဖြင့်ပွန်းရကြည့်အတိုးတွေတက်ရကြည့်ထမင်းစိတ်လည်းမကုံလက်ဖက်ရည်ပုံလည်းမကုံအေးဆေးပြက်လိုက်ဖို့တော့ကုံနေလူရွယ်ကပြုံးလဲလဲဖြင့်ပြောသည်ဒီလိုဆိုကိုကဟန်ကြတာပေါ့ဒီပြည်လုံးဘဲကိုသွားထမင်းစိတ်မကုံတော့ဘူးပေါ့အကိုတွေမဟုတ်ပါဘူးအေးမတို့လည်းတဲလို့ရပါတယ်တကယ်အေးမကမျက်နှာချိုချိုမျက်လုံးပြင်းပြင်းဖြစ်မိသည်မြမပြည်မှာဘယ်နေရာရောက်ဘုန်းကြီးကျောင်းနေရှိတာပဲမနစ်စာဆိုရင်စွန့်ကြံကလေးပါလီစားနိုင်တယ်ညနေစာဆိုရင်လည်းဘုန်းကြီးကျောင်းသားလေးနဲ့အတူတူဝင်စားလို့ရတယ်ညကြတော့ဘုန်းကြီးကျောင်းမှာလည်းအိတ်တယ်တင်ပြူးနဲ့စောင်းနဲ့ခေါင်းနဲ့ဘာမှပူစရာမရှိဘူးဒါဖြင့်အကိုဘုန်းကြီးကျောင်းမှာတဲတာပေါ့မုံရွာမှာအိတ်တဲ့ညကညောင်တပင်ရိတ်ထဲကဘုန်းကြီးကျောင်းမှာအိတ်တယ်မုံရွာမှာအိတ်တဲ့ညတော့ငါဆိုတီစကားကဆန်းနေသည်ဒီရက်တွေမှာမုံရွာမှာပဲမဟုတ်ဘူးလားလူတွေကကောင်းရမ်းသည်ဖုံဝင်တောင်မှာတညမိုးညင်းတန်မုတ်တွေမှာတညရှောက်လေတာပေါ့အီမာကစူးစမ်းတော့အကြည့်ဖြင့်ကြည့်သည်ရှောက်လေတယ်လို့လည်းပြောလို့ရပါတယ်ဖျားဘူးလို့လည်းပြောလို့ရပါတယ်ဖျားလဲပူရင်လဲဦးလဲတူးရင်ဆိုပါတော့အီမာကရေတံတပွက်ဖြင့်ပြောသည်လူငယ်ကမပြုံးမရဲဟော့တော့မိရွှေမရောက်နေတာကြပလားအသက်30ခန့်အသားညွညူကိုလုံးတောင့်တောင့်မိမတစ်ယောက်စိုက်ကားဖြင့်ရောက်လာသည်အိပ်ရက်လိမ့်နဲ့တောင်တလုံးကိုနောက်ဖက်ခုံတွင်တင်လာသည်ကြာလာပြီပေါ့မမချစ်မရဲ့အိမ်မပြန်ပဲကားဂိတ်ကိုသွားတော့မယ်လို့ပြောခဲ့သားပဲအီမာကအပြစ်တင်သည်မချစ်မီကစိုက်ကားစရာကိုပတ်စံလမ်းပေးနေသည်မချစ်မီရောက်လာချိန်မှာအနေတော်ဖြစ်သည်အဝေးပြေးမော်တော်ကားကဂိတ်ကိုနောက်ပြန်ထိုးဝင်လာသည်စောစောကငြိမ်သက်နေသောကားဂိတ်သည်လှုပ်ရှားလာသည်အတန်ဒီလဲပို၍ဆူညံလာသည်ဂိတ်တွင်ထိုင်ကုန်လက်မှတ်ရသူတို့ကပစ္စည်းတွေကိုကားပေါ်သို့တင်ကြသည်အီမာတို့ကထိုင်ကုန်လက်မှတ်မရရနေရာမှစီးရတော့မည်ပစ္စည်းလျင်တင်ပြီးလျင်တော့တနေရာတော့ရတန်ကောင်းသည်မော်တော်ကားကစစ်တွင်းကတုံသွားသောချစ်ပလက်ခေါင်းတိုကြီးဖြစ်သည်ကားပေါ်တွေကရှည်ရှည်မျောမျောဒရိုင်ကာဘေးကတစ်ပေါက်နှင့်နောက်ပေါက်ကတစ်ပေါက်ရှိသည်ဘေးတစ်ဖက်တစ်ချက်အလျားလိုက်ခုံရှည်ရိုက်ထားသည်အလဲကောင်တွင်3ယောက်လောက်ထိုင်နိုင်မည့်ခုံတန်း3တန်းရိုက်ထားသည်ခဏကြာတော့နံပါတ်ဆန်လိုက်ပစ္စည်းတွေတင်ပြီးသွားသည်ဒီခီးလန်းတွင်မိသူမြပစ္စည်းမြဆဆပါကြသည်မဟုတ်လူတကိုယ်လင်အိယာလိတ်တလိတ်လက်ဆွဲအိတ်ကလေးတစ်လုံးစားနှလုံးစားချင်းတောင်းကလေးတစ်လုံးစားနှလုံးစားလောက်သာပါကြသည်တို့ရာတွင်ကားခေါင်မိုးပေါ်၌ပစ္စည်းတွေအပြည့်ဖြစ်နေပြီအိယာလိတ်ပုံကြီးကမိုးမောက်နေပြီကားကိတ်မှအလုသမားများကကားခေါင်မိုးပေါ်တွင်အလုံးများနေကြသည်အိယာလိတ်ပုံကြီးပေါ်သို့မိုးဝါရွက်ဖြင့်ကြီးတစ်ထဲကိုအုပ်ပြီးကျိုးနှင့်တိုင်းနေကြသည်ထိုင်ကုန်တော့မရဘူးအီမာကပြောသည်မရရင်လည်းရတဲ့နေရာလိုက်ရမှာပေါ့အေးကားခေါင်မိုးပေါ်ကလိုက်ရတာပေါ့ဟိမချစ်မြေကရှစ်မျိုးစွာရည်သည်အကိုကရောထိုင်ကုန်ရရဲ့လားအီမာကသူ့နီးတွင်ရက်နေသည့်လူရွယ်ကိုမေးသည်ရပါတယ်ဖုံဝင်တောင်တို့ဘယ်တော့တွားခင်ကလေးကယူထားတာဒုက္ခပါပဲထိုင်ကုန်နေရာမရရင်ဘလို့လို့များလိုက်ရအောင်မလဲမသိဘူးအီမာကညီးသည်ဒီတွင်အီမာတို့အရလိမ့်များကားခေါင်မှုပေါ်တင်မိသားဖြစ်သွားသည်ခလန်းလန်းမှ9နာရီတန်ချောင်းခောက်တန်ပေါ်လာသည်6နာရီခွဲတွင်ထွက်မိကားသည်9နာရီထိုးသည့်တိုင်မထွက်ရသည်ဂိတ်မူးကခရီးသည်စီးရင်ကိုဖတ်ပြကတယောက်ပြီးတယောက်ကားပေါ်တင်သည်နာမည်တစ်ခုအော်လိုက်တော့အီမာတို့နီးတွင်ရက်နေသည့်စစ်စိမ်းရောင်အင်ကြီးဟောင်းနဲ့လူရွယ်ကားပေါ်တက်သွားသည်သူ့နာမည်ကိုအီမာမှတ်ထားလိုက်သည်မောင်ကိုမြင့်နဲ့မောင်ကိုမြင့်အီမာတို့တိုက်လဲရောက်တော့ထိုင်ကုန်နံပါတ်မပါတော့ရသည့်နေရာတွင်ဝင်ထိုင်ရသည်အီမာထိုင်ရသည့်နေရာကကျက်သည်ကျက်လိုက်သည်မှာအသက်တောင်ကောင်းကောင်းရှူ၍မရခြင်းနေရာကဘော်ဒီဘေးတွင်
ကဲ့ရဲ့ရိုက်ထားသည့်ခုံတန်းရှိကြီးနှစ်ခုအကြားကန့်လန့်ခင်းထားသည့်၃ယောက်ထိုင်ကုန်တွေနောက်ကနေရာဖြစ်သည်ထိုနေရာတစ်ဝိုက်တွင်အိပ်ရလိတ်တွေထပ်၍တင်ထားသည်အိပ်ရလိတ်များပေါ်တွင်တစ်ယောက်နှင့်တစ်ယောက်ဝူးကတ်တိုးဝေး၍ထိုင်ရခြင်းဖြစ်သည်လူတစ်ထိုင်လိုက်သည့်အခါခေါင်းကမော်တော်ကားခေါင်မိုးနှင့်ထီတော်မတက်ဖြစ်နေသည်အေးမှစိတ်ဓာတ်အကြီးကျယ်ကျသွားသည်သူတစ်သက်တွင်ဒီလောက်ကျဉ်ကျပ်သည်မျိုးကိုတခါမှမသိဘူးကဲလူချင်းထက်နေသည်အေးရလိတ်များပေါ်တွင်တက်ထိုင်ကြသဖြင့်စားထိုင်စဉ်ကိုယ်နေရာနှင့်ကိုဖြစ်တော်လဲတဖြည်းဖြည်းဤကြလာကတယောက်ပေါ်တယောက်ထက်ကုန်သည်ဘေးတွင်လည်းခြေချစရာမရှိရှေ့တွင်လည်းခြေချစရာမရှိနေရာကိုပင်ပြစ်မထိုင်ရဲ့ညောင်း၍ခဏဆောင်ကြောက်ထိုင်အောင်မီစိတ်ကူးမရင်လိုက်လေနဲ့ကိုဖင်တနေရာစာသူများဝင်လာကနေရာပြောက်သွားသည်အိုက်တီရောကျဉ်ချက်တီရောမွန်းတီရောဝေဒနာပေါင်းစုံလေသည်အသက်50ခန့်အတော်ကြီးတစ်ယောက်မှမူးသွားသေးသည်မော်တော်ကားမထွက်သည်ဒရိုင်ဘာမျိုးထဲထွက်သွားသည်ဟုဂိတ်မူကပြောသည်လမ်းတွင်စစ်ပစ်လျင်300အောင်စစ်ပစ်စီသွားရှာသည်ဟုတချို့ကပြောသည်အင်ဂျင်ချောစီထွက်ရှာသည်ဟုလည်းတချို့ကပြောကြသည်မိသူစကားကိုယုံရမည်နီမော်တော်ကားပေါ်တွင်ကြက်ကြက်တဲတဲ2နာရီလောက်ထိုင်နေကြရသဖြင့်ခရီးသည်တွေစိတ်တိုလာကြသည်တချို့ကပတ်စံပြန်တောင်းကြသည်ဂိတ်မူကိုရှာမတွေ့တော့ရှောင်းနေပုံရသည်ဂိတ်တွင်စရဲမှတ်သည့်ကလားကပြားကောင်လေးနှင့်သူတို့လူတစ်တိုက်သာကြံရစ်သည်ဒရိုင်ဘာကတော့အင်ဂျင်ဝိုင်သွားရှာနေတဲ့ဘယ်တော့မှပြန်လာမလဲတော့မပြောနိုင်ဘူးပတ်စံပြန်အမ်းဖို့လည်းကျွန်တော်မကင်ဘူးဂိတ်မူးယူသွားပြီခရီးသွားအချို့ကားပေါ်မှာဆင်းကငွေပြန်တောင်းကြသည်ကလားကပြားကောင်လေးကမပေးခရီးသည်တချို့ပွားစီဖြစ်နေကြသည်မိသူကမှဥဆောင်မပြောကြခရီးသည်တွေကအတန်တဖြည်းဖြည်းဆူညံလာသည်တချို့ကဒေါသထွက်နေကြသည်10နာရီထိုးတော့မှဒရိုင်ဘာပြန်လာသည်6နာရီခွဲတွင်ထွက်မြစ်ကားသည်10နာရီကြာမှထွက်ဖြစ်တော်သည်ကားကအထဲတွင်သာလူတွေပြည့်ကျက်နေသည်မဟုတ်ကားနောက်မီတွင်လည်းတွဲလဲခိုလိုက်သူတွေပြည့်နေသဖြင့်ပိတ်ဆို့နေသည်ကားခေါင်မိုးပေါ်တွင်လည်းလူတွေပြည့်နေသည်32ယောက်သာစီးရမည့်ကားသည်လူ100ကျော်လောက်တင်ထားသည်အထဲတွင်လူ60လောက်နောက်မီတွင်အယောက်20လောက်ခေါင်မိုးပေါ်တွင်လူ90လောက်ရှိမည်ခြင်းသည်မော်တော်ကားသည်မုံရွာမြို့စွန်သို့လှည့်ထွက်လာခဲ့သည်စောစောကနီယွန်မီးချောင်းတွေလင်းနေရာကမြို့စွန်ရောက်လာတော့မီးရောင်များသည်တဖြည်းဖြည်းမှိန်လိုက်လာကြသည်တမီးတိုင်ကျဲကျဲမှဖြော့တော့သောမီးပွင့်ကလေးများကမှုံမွားမွားလစ်နေကြသည်မြို့ပြင်ရောက်တော့တမီးတိုင်များအိမ်များမှမီးရောင်များသည်အဝေးအမောင်ထုကြီးတဲ့တွင်တဖြည်းဖြည်းနစ်မြုပ်ပြောက်ွယ်ကြံ့ရက်ခဲ့ကြသည်သမုဒ္ဒရာပြင်တွင်မျောပသွားသောဗီဓာပွင့်များနှင့်တူသည်ကိုမြင့်ကခုံတန်းကိုဘေးဆောင်တိုက်ထိုင်၍နေရာချဲယူသည်ကားပေါ်ရောက်စတော့ကတော့ရိုးရိုးပင်ထိုင်သည်ဒူးနှလုံးကိုတတ်နိုင်သမျှဆိတ်ပြီးရိုးရိုးကုတ်ကုတ်ထိုင်ပြီးသည်တို့ရာတွင်ဘေးကခီးသည်များကသူရိုးရိုးကုတ်ကုတ်ထိုင်ပြီးသည်ကိုအခွင့်ကောင်းယူချင်ကြသည်သူကကိုရုပ်ပြီးတော့သူတို့ကနေရာချဲ့ထိုင်လာကြသည်သူတို့ဘာအချက်တဲကိုဘာမှမငယ်ကိုမြင့်အောင်ကြီးတီးခံသေးသည်အတက်နိုင်ဆုံးကြာနိုင်သမျှကြာကြုံပေးသည်ကြာလာသည့်အခါတွင်မတက်နိုင်တော့ခြေထောက်တွေပေါင်တွေထုံကျင်လာသည်အစောကြီးရှိသည်သူ့ဘေးမှမိန်းမကြီးကအိတ်ငိုက်နေပြီကိုကသူ့ပေါ်တို့ရန်၍ကြာလာတတ်သေးသည်ကိုမြင့်ကဘေးဆောင်ထိုင်ပြီးနေရာချဲ့၍လိုက်လာရင်အပြင်ကိုငေးကြည့်လာသည်အမောင်တူကတဖြည်းဖြည်းနှက်ဆိုင်လာနေသည်ရုတ်တရက်အပုံသည်ချေရိတ်မိုင်းလဲ့နေသည်ည၌မှုံဝါးဝါဖြစ်နေကြသည်ပင်စီများကမော်တော်ကားရှိမီးရောင်ထဲသို့ပြေးဝင်လာကတဝေါဝေါအော်မြည်ပြီးနောက်တွင်ကြံရစ်ခဲ့ကြသည်မော်တော်ကားရှိမီးရောင်ကြည်တန်းကညအမောင်ကိုနစ်နစ်ဆိုင်ဆိုင်မဖောက်ထွန်းနိုင်မျက်စိတစုံလောက်များကိုသာမီးရောင်ဖြာနိုင်သည်မျက်စိတစုံမြင်ရသောမီးရောင်တန်း၏နောက်တွင်တော့ဘာမှမမြင်ရအမောင်ထုကြီးသာရှိသည်မော်တော်ကားကြီးကအမောင်ထုထဲပြေးဝင်သည်သူသည်လည်းအမောင်ထုကြီးထဲပြေးဝင်နေသည်ဟုကိုမြင့်ခံစားမိသည်ကားနောက်တွင်အမောင်ထုကြီးကြံရက်ခဲ့သလိုသူ့ဘဝတွင်လည်းအမောင်ထုကြီးကြံရက်ခဲ့သည်မော်တော်ကားရှိတွင်အမောင်ထုကြီးစီးခံနေသလိုသူ့အနာဂတ်တွင်လည်းအ
အမောင်လူကြီးခံနေသည်ကိုမြင့်အသက်20ကျော်ပြီ20ကျော်ဒီမှအစိတ်ပိုင်းနဲ့ရောက်နေပြီသူ့အသက်အစိတ်အတွင်းသူ့ဘဝသည်ဘာမှမရေရာရင်းချောက်ကြွေကြမြေခခဲ့ရသည့်ရွက်ဝါတရွက်လိုလွတ်မျောခဲ့ရပူပြီညိုသွဲသောသူ့လက်ချောင်းများသည်တစင်ကိုလည်းကင်ခဲ့ဘူးသည်မော်တော်ကားလက်ကင်ပင်ကိုလည်းကင်ခဲ့ဘူးသည်တရောပြားပေါ်မှပလဲကျိုးလေးများပေါ်တွင်လည်းပြေးလွှားခဲ့ဘူးသည်တနတ်မောင်းကိုလည်းဖြတ်ခဲ့ဘူးသည်တူများကိုလည်းကင်ခဲ့ဘူးသည်ကလောင်တန်းကိုလည်းကင်ခဲ့ဘူးသည်ယခုချိန်ထိတော့ညိုညိုသွဲသွဲလက်ချောင်းများသည်မြည်သည့်နေရာတွင်အတီတကျမရက်နာသည်မရက်နာနိုင်သည်ရှေ့တွင်ကောရှေ့တွင်လည်းဘာဖြစ်မည်ဟုသူမမှန်းဆနိုင်မော်တော်ကားကအမောင်ထုကြီးတဲ့ကိုတိုးဝင်ပြေးလွှားနေရသလိုသူ့ဘဝသည်လည်းအမောင်ထုကြီးတဲ့တိုးဝင်ပြေးလွှားနေရသည်ဟုသူခံစားမိသည်ကားနောက်တွင်အမောင်ထုကြီးတိတ်သီးစွာကြံရက်ခဲ့သလိုသူ့အတိတ်တွင်လည်းအမောင်ထုကြီးစိုးမိုးခဲ့သည်အော်ဘဝညအမိုက်ဘဝညအမောင်အမောင်ထုကြီးကိုကြည့်ပြီးညင်းငွေလာတော့အလင်းဘက်သို့ကိုမြင်လှည့်ကြည့်လိုက်သည်ကားထဲတွင်မီးရောင်မိန်လဲလဲလင်းနေသည်မုံလဲသောမီးရောင်ထဲတွင်ခရီးသည်တွေငပိငချင်သိမ်းဖြစ်နေသည်သူမျက်လုံးများသည်မော်တော်ကားထဲကခရီးသည်များကိုတစ်ချက်သိမ်းကျုံ၍အကဲခတ်သည်လူပုံပန်းတရံမျက်နှာပုံပန်းတရံအမျိုးမျိုးကိုမြင်ရသည်ပုံတူဆွဲကောင်းသည့်ပကြီးစရာကြီးတွေဒီမျက်နှာတွေကိုဆွဲလိုက်ရလျင်ကဘာကျော်ပကြီးကားတစ်ချက်ဖြစ်လိမ့်မည်ထင်သည်တချို့မျက်နှာတွေကလောဘမျက်နှာတချို့ကမောဟမျက်နှာတချို့ကမစ္စရိယမျက်နှာတချို့ကကုတ်ကုဆာမျက်နှာတချို့ကဥဒ္ဒဆမျက်နှာမျိုးစုံနေသည်ဒီထဲတွင်အိမမျက်နှာကကြည်လင်ဝန်းပနေသည်ဟုကိုမြင့်ထင်သည်သူနှင့်မျက်နှာချင်းစာအေးရလိပ်ပုံပေါ်ကြီးတွင်ခရီးသည်တွေတယောက်ကိုတယောက်ထပ်ထိုင်နေကြသည်ယောက်ျားမိန်းမပြိုပြိုအိုအိုဘာကိုမှမခွဲခြားနိုင်အိမကအေးရလိပ်ပေါ်ကခရီးသည်တွေကြားမှာညက်နေသည်သူညာဘက်တွင်မတ်ချစ်မေကကတ်ထိုင်နေသည်သူ့ဘဲဘေးတွင်အလွန်ဝါသောမိန်းမကြီးကြီးတစ်ယောက်ကဇင်ပြင်းတစ်ပြေးထိုင်ရင်းတစ်ဖက်ခုံတန်းကမိန်းမတစ်ယောက်ကိုစကားလမ်းပြောနေသည်မုံရကထွက်လာကြတဲ့ကသူတို့စကားပြောလာခဲ့သည်မှာယခုတိုင်အမြင်မပြတ်နိုင်သည်အိမ၏ရှိတွင်လူငယ်တစ်ယောက်ထိုင်နေသည်သူ့တင်မားကအိမဒူးကိုမှေးထားပြီးသူ့ကိုယ်ကနောက်သို့ရိုက်နေသည်ရုတ်တရက်ကြည့်လိုက်လျင်အိမရင်ခွင်ထဲသို့လှဲချလိုက်တော်မူပုံမျိုးဖြစ်သည်အိမမျက်နှာကိုရှုပ်ကာနောက်သို့ဆုပ်သည်သူ့နောက်တွင်ဆုပ်เสียမရှိတော့ရှေ့ကိုမျက်နှာမူထားသည့်ထိုင်ကုန်နောက်ကြောတန်းကိုထိနေပြီသူနှင့်ကြောချင်းကတ်တွင်အသက်40ခန့်တစ်ဖက်ခေါင်းပေါင်းထားသည့်လူကြီးတစ်ယောက်နှင့်မိန်းမကြီး2ယောက်ထိုင်နေကြသည်ဒရိုင်ဘာနောက်တန်းကဂျောင်းတွင်စုံရဲထိုင်သည်ကောင်လေးကနောက်မီခုံပေါ်သို့လက်တင်ထားပြီးကောင်မလေးကလက်မောင်းပေါ်ကိုခေါင်းမိ၍အိပ်နေသည်မော်တော်ကားအတန်ချဲစစ်မှစတူဒီယိုတေးတံပေါ်လာသည်ကားဆက်တန်နှင့်စတူဒီယိုတေးတံသည်ရောထွေးနေသည်မော်တော်ကားထဲတွင်ကိုမြင့်ကသူ့ဘေးကမိန်းမကြီးကိုကြည့်သည်ဘေးတစ်ဖက်တစ်ချက်တွင်မိန်းမတွေကြီးဖြစ်သည်ဖြင့်မလှုပ်တာအိမကိုလမ်းကြည့်လိုက်တော့အိမလည်းလူတွေကြားမှာပြနေသည်မိန်းမဝဝကြီးနှင့်မမချစ်မီတို့မှလွဲလျင်သူနာကခရီးသည်များမှာယောက်ျားတွေကြီးဖြစ်သည်ယောက်ျားဆိုသည်မှာလည်းကြီးကြီးမားမားတွေမဟုတ်ငယ်ငယ်ရွယ်ရွယ်တွေဖြစ်သည်သူတို့စီကအရက်နှံ့သည်ကိုမြင့်တို့ခုံတန်းပစ်တီပြတ်နေသည်အနားတွင်ရှိသည့်အိမတို့အဖို့ညီမြနန်းစော်နေမည်ကိုမပြောနိုင်ချွေးကလည်းအရက်နှံ့နံနေလိမ့်မည်ထင်သည်ဟေးမတော်တဆလိုဘာလိုနဲ့ဟိုတီတီတော့မလောက်ကြနဲ့နော်ဘာမှတ်နေလဲတွေ့ချင်းနဲ့ထိုးပလိုက်မယ်သိလားမမချစ်မေကြီးအတန်ဖြစ်သည်သူ့အတန်သည်စတူဒီယိုတေးတံနှင့်စက်တန်ကြားထဲမှပေါ်လာသည်ဖြစ်ရမည်ဒီတိုင်းပင်ဖြစ်ရမည်မော်တော်ကားတွေကမိကမိန်လူတွေကကြက်မိသူ့ကိုမှဂယုမဆိုင်နိုင်သည့်အချိန်မျိုးတွင်ပြဿနာတွေပေါ်လာတတ်သည်ဒီလိုခရီးမျိုးကိုလာကြသူတွေဆိုရင်လူတွေကလည်းအထင်သေးကျင်ကြသည်ခရီးသွားပေါ်အချင်းချင်းကလည်းအထင်သေးကျင်ကြသည်ဒီခရီးမျိုးတွင်အမျိုးကောင်းသမီးကလေးတွေညီမျှဖြစ်စည်းသွားကြပြီနီ
ကိုမြင့်တွေးရင်းတပြင်းချသည်ဒီဖြစ်တွေကိုကြည့်၍သူစိတ်မကောင်းမမြင်ခြင်းတို့ရာတွင်မမြင်ခြင်း၍ကိုသူကဘာတတ်နိုင်မည်နည်းသူပင်ယခုဒီခရီးကိုသွားနေပြီမဟုတ်လောအေးမမျက်နာကစိတ်ရှုပ်သည့်အတွင်ပေါ်နေသည်ယောက်ျားလေးတွေကြားထဲတွင်ညက်နေသည့်အေးမကိုသူနှမချင်းစာနာသည်ပိုဆိုးသည်ကအေးမအနာမှလူငယ်တစ်တိုက်ဗယုတ်ကြခြင်းဟန်တူသည်သူတို့အချင်းချင်းလဲစကားတွေဖောင်ဖွဲ့လာသည်မိထီလာတာစီဘက်မှဖြတ်ပုံရသည်တောင်ကြီးကျိုင်းတုံအကြောင်းပြောလာကြသည်အေးမနှင့်နေရာချင်းလဲရမည်လို့ဟုစဉ်းစားသည်သူ့နေရာကအေးမနေရာထက်တော့ကောင်းသည်ဘေးတွင်ယောက်ျားမရှိမိန်းမနှစ်ယောက်တစ်ဖက်တစ်ချက်ညှက်ထားကြသည်မိန်းမချင်းဆိုတော့အာမနာရအနေရအထိုင်ရလွယ်မည်အေးမနေရာချင်းလဲထိုင်မလားကိုမြင့်ကလမ်းပြောသည်အေးမကသူ့စကားကိုရုတ်တရက်နားလဲပုံမရသူ့ကိုပြန်ကြည့်နေသည်အေးမနေရာကြရင်အခုနေရာနဲ့လဲထိုင်မလားဒီကနင်းနေချောင်းနေကိုမြင့်ကထပ်ပြောသည်ဒီတော့မှအေးမသဘောပေါက်သွားဟန်ဖြင့်ပြုံးကမချစ်မီနောက်ဖက်မှကြော်၍သူ့စီတိုးထားလာသည်ကိုမြင့်ကသူ့နေရာကိုဖယ်ပေးပြီးအေးမနေရာသို့ကူသွားသည်သူဘေးကမိန်းမနှစ်ယောက်ကမကျင်တတ်သည့်အကြည့်မျိုးဖြင့်ကိုမြင့်ကိုကြည့်သည်ဇရာရှုပ်ရန်ကောဆိုသည့်အကြည့်မျိုးဖြစ်သည်အေးမနေရာတွင်ကိုမြင့်ဝင်ထိုင်သည်ထိုင်ကြည့်လိုက်တော့မှအေးမနေရာအတော်ကြက်မှန်တည်ရသည်ယောက်ျားခန္ဓာကိုယ်ဆိုတော့သူ့နေရာကဖင်ချ၍ပင်မထိုင်လောက်တို့ရောတွင်မော်တော်ကားပေါ်၌ဖင်တနေရာစာလောက်တော့ရအောင်ယူရမည်ဖင်ချ၍မထိုင်လျင်ဒီခီးကြီးကိုမိတိနီးနှင့်မြတ်မသွားနိုင်ဒီတော့ကိုမြင့်အတင်းတိုးဝေး၍ဖင်ချထိုင်သည်သူ့ဘေးကလူငယ်တစ်တိုက်ကသူ့ကိုမကျင်တတ်ခြင်းသူ့ကိုမျက်စောင်းထိုးကြသည်စောစောကအေးမရင်ခွင်နဲ့လှဲချတော့မထက်နောက်သို့မိနေသည့်လူငယ်ကသူထိုင်၍မရအောင်တမင်ချဲ၍ထိုင်ထားသည်လူငယ်ကကိုမြင့်ထက်တောင်ငယ်အောင်မြည်ထင်သည်အလွန်ဆုံးရှိလျင်20ကျော်ရုံမျှသာရှိအောင်မည်သူ့စပင်ကရှိဇော်ကြည်ရောင်ဖော့ကရက်အင်းကြီးတက်ထရက်ပေါင်းမီနှင့်ဖြစ်သည်သူအင်းကြီးနှင့်ပေါင်းမီမှာတော်တော်တက်သေးသည်ပေါင်ပေါ်တွင်လက်ဆွဲအိတ်တစ်လုံးကိုတင်ထားသည်လက်ဆွဲအိတ်ကဘာပစ္စည်းတွေထည့်လာသည်မသိပြည့်ဖောင်းနေသည်တိတ်မတိုးနဲ့ပြဒီမှာနေရာမရှိတော့ဘူးခရက်အင်းကြီးနဲ့လူငယ်ကကိုမြင့်ကိုပြောသည်ကိုမြင့်ကဘာမှပြန်မပြောမချားချင်အောင်ဆောင်ကနေရာတနေရာစာရအောင်အတင်းတွန်းဝေထိုင်သည်မော်တော်ကားကတရဘာကြီးတစ်ကောင်လိုအမောင်ထဲတွင်ပြေးနေသည်စတူဒီယိုတီးတန်ရက်သွားသဖြင့်စကားသံများသည်ပုံမကျေလောင်လာသည်ထင်ရသည်ခဏကြာတော့ကားသည်ဝူကနေမြေတံနှင့်အတူထိုးရက်သွားသည်ကားဆရာတို့ကဆက်ဖုံးကိုဖွင့်ရကြည့်သည်နှိုးရင်မရတော့ခီးသည်တွေကလည်းကားပေါ်တွင်ညောင်းလာပြီကားခေါမိုးမှခီးသည်များကားထဲမှခီးသည်များအောက်သို့ဆင်းကြသည်အညောင်းပြေအညာပြေလမ်းလျှောက်ကြသည်အချို့ကမြေကြီးပေါ်တွင်လှဲကြသည်ကိုမြင့်တော်တော်ညောင်းနေပြီထို့ကြောင့်ကတ္တရာကြီးလမ်းမကြီးပေါ်သို့ဆင်း၍လမ်းလျှောက်သည်ကားကတနာရီကြာလဲပြင်း၍မပြီး2နာရီကြာတော့လဲပြင်း၍မပြီးခရီးသည်တွေစိတ်တိုးလာကြသည်ခရီးဝေးခရီးချမ်းကြီးကိုမောင်းသည့်မော်တော်ကားသည်တလောက်မှပြင်ထားရမကောင်းလားဟုငိုကြကြသည်ဒီနေရာကကားလည်းပြတ်သည်2နာရီခန့်ကြာသည့်တိုင်မော်တော်ကားတစ်စင်းမှမဖြတ်သည်မြို့ရွာနှင့်လည်းအဆက်ဝေးသည်ကတ္တရာကြီးလမ်းတစ်ဖက်တစ်ချက်တွင်ရာပြင်ကြီးတွေသာရှိသည်တမျောတခေါ်ရှိသောရာပြင်ကြီးတွေကိုဖြတ်ပြီးမှအနီးဆုံးရွာကိုရောက်နိုင်သည်အနည်းဆုံး3-4မိုင်လောက်တော့ရှောက်ရမည်ရွာကမီးရောင်ကလေးများကိုပင်တီးတီးမုံမုံကလေးမြင်ရသည်တချို့ခရီးသည်တွေကမော်တော်ကားခေါင်မိုးပေါ်ကအိယာလိတ်တွေကိုအောက်သို့ချပြီးဖြန့်ကင်းနေကြသည်ဒီတညတော့လမ်းပေါ်မှာပဲအေးရတော့မှာပဲထင်နေမိမခက်ဝဝကြီးကညီးသည်မော်တော်ကားတွေကစစ်တွင်းကတုံးခဲ့တဲ့မော်တော်ကားတွေမဟုတ်လားဒီကောင်နေရဲ့တက်တန်းကအနည်းဆုံးခမားတို့ကျုပ်တို့အစ်စ်လောက်နီးပါရှိနေပြီပင်းနီဖြူတိုက်ပုံဝတ်ထားသည့်လူကြီးတယောက်ကခြေပြင်းလေးကိုပွာရင်ပြောသည်ကားခေါမိုးပေါ်ကလူငယ်တစ်တိုက်ကဂတာတီးကစတူဒီယိုသချင်းတွေတပုတ်ပြီးတပုတ်တီးနေကြသည်သူတို့တစ်တိုက်နဲ့ခေါမိုးတွင်စီးလာသူခီးတဲ့များကခေါမိုးတွင်နေရယူကြပြီးပြီကားထဲတွင်လည်းတချို့ကခုံတန်းတွေပေါ်မှာပင်အေးရလိတ်တွေခင်းထားကြသည်
ဒရိုင်ဘာနောက်ဖက်မှလူငယ်ဆောင်တွဲမှာလမ်းဘေးတမပင်အောက်မှောင်ရိပ်တွင်ရောက်နေကြသည်ကိုမြင့်ကကားစစ်ကောင်းတွင်ဖျောင်းနိုင်ထုံ၍အလွန်များနေကြသောကားဆရာများအနီးသို့ရောက်သွားပြီးအချင်းဒီကိုအကဲခတ်သည်ကားကဒီနေ့ညဖို့ပြင်ပြီးနိုင်ပွဲမရှိပစ္စည်းတစ်ခုကိုလဲရမည်ဒီပစ္စည်းကအပိုလဲမပါမုံရွာကိုပြန်မရမည်ဟုဆိုသည်တေးကြပြီဒီနေ့တညတော့မုံရွာနှင့်ရေဦးကြားကကတ္တရာကြီးလမ်းမကြီးပေါ်မှာအေးရတော့မည်ကိုမြင့်စိတ်ဖြစ်လက်ပြင်းဖြင့်ကားနောက်မီးပိုင်းကိုကြွေပတ်လျှောက်လာခဲ့သည်အေးမတယောက်မိတိနေရာရောက်နေပြီလို့မပြောနိုင်အကိုလမ်းဘေးတစ်ပင်အောင်မောင်ရိပ်မှအတန်တန်ပေါ်လာသည်ကိုမြင့်လမ်းဘေးသို့ဆင်းခဲ့သည်တစ်ပင်များအောက်တွင်လဲခရီးသည်တွေအစုလိုက်ကိုစုနှင့်ကိုကားသမားဘာပြောသလဲဒီညဒီမှာအိပ်ရမေးတယ်လားဟုတ်တယ်မနစ်ကြမှမုံရွာကိုပြန်ပြီးပစ္စည်းတစ်ခုဝယ်ထည့်ရမယ်တဲ့မချစ်မေကကားသမားကိုချိန်ဆနေသည်အခုမှအရက်လိမ့်မပါဘူးနော်အေးမမင်းသည်ဟင်းဘာမှမပါဘူးလက်ဆွဲအိတ်ကလေးတစ်လုံးပဲပါတယ်ရပါတယ်လက်ဆွဲအိတ်ကောင်းမီမြေကြီးပေါ်အိတ်လိုက်ရုံပေါ့အိုးမြေကြီးကတဏီကုံပူထားတာပဲဘယ်ဖြစ်မလဲအေးမတို့မှာအရက်လိတ်တစ်ယောက်တစ်လိတ်စီပါတယ်အေးမကမမချစ်မင်းနဲ့အတူအိမ်မယ်အေးမအရက်လိတ်ကိုခင်းအိတ်ပေါ့နေပါစေရပါတယ်အကွာမြေကြီးပေါ်မှာလည်းအိတ်တက်ပါတယ်ဘယ်ဟုတ်မလဲကွယ်အမကြီးနဲ့အေးမအတူတူအိမ်မယ်မင်းကအိမ်မအိယာနဲ့အိတ်ပေါ့ပြီးလိုက်ပါမမချစ်မီကဝင်ပြောသည်ကိုမြင့်ကအတန်တန်ညင်းတော်လဲမရအေးမခင်းထားသောအရက်လိတ်ကိုပြန်လိုက်ပြီးမလန်းမခန်းတွင်ဖြန့်ခင်းပေးသည်ကိုမြင့်ကအာနာသဖြင့်သူ့လက်ထဲကအရက်လိတ်ကိုယူပြီးသူ့ဖာသူခင်းသည်ဟိုဘက်နားတိတ်မတိုးနဲ့အကိုရဲ့အဲ့ဒီဘက်မှာစူးတွေရှိတယ်ရပါတယ်ကြားကိုခလုတ်တင်းငုတ်တင်ဖြူစူးကိုမွေ့ရတဲ့ကိုမြင့်ကသူရဘူးတီးကြပြားလေးတစ်ပိုက်ကိုရွတ်ပြသည်အမေအကိုကဘယ်ဆိုးလို့တော့ကြပြားတွေပါရသားပဲအိမကိုမြင့်အကြောင်းကိုသိချင်နေသည်သူကြည်ရသည်မှာဆန်းသည်ဒီခေတ်တွင်လူငယ်လူရွယ်တွေကုန်ကူးကြသည်အယောင်းဝယ်လုပ်ကြသည်ဂျာလောက်ရင်းနှီးရှိသူအစတင်းချီကန်၍လုံနေကြသူများရှိသည်နေလင်းအောင်တို့လိုလူမျိုးကမုံရွာတွင်တောင်းသိန်းချီ၍လုပ်သည်တခါတရံမန်းလေးလာရှိုးမိုးကုတ်တောင်ကြီးတို့ထိတက်သည်တခါတရံရန်ကုန်ထိဆင်းသည်သူတို့လောက်မတက်နိုင်သူတို့ကမြို့ပေါ်တွင်ပွဲရုံကလေးထောင်၍ကုံလောင်ကြသည်မြေပဲကလက်ပဲနှမ်းပဲစင်းငုံဝါစီဆန်ထညစ်မကြီးစားသည့်စားကုန်တောက်ကုန်များကိုလှောင်ကြသည်တချို့က secret ကိုယ်စားလှယ်များထံမှ secret တက်တာများကောက်ပြီးလှောင်ကြသည်တချို့တခါတရံအသိမ်းခံရသည့်အတွက်ဆုံးရှုံးသူများရှိတော်လဲအယောင်းဝယ်ကိုမရဆက်လုံမြဲဆက်ကင်ကြသည်တခါတရံအဖမ်းခံရသည့်အခါများလည်းရှိသည်ဒီခါတွင်လည်းသူတို့မရရာလောက်သာချီ၍လုံနိုင်သူများလည်းရှိသည်တချို့ကအရင်နီးတိတ်မများတမူးမုံရွာမန်းလေးကိုခောက်ထုံးခောက်ပြန်ကူ၍အယောင်းဝယ်လုပ်ကြသည်သူတို့တွင်လောသူတို့တွင်မကမိန်းမတွေလည်းအယောင်းဝယ်လုပ်ကြသည်ကြီးကြီးရွယ်ရွယ်ငယ်ငယ်အကုန်ပါသည်မန်းလေးမှလာပြီးဦးမြမင်းတို့တိုက်တွင်တဲသွားသည့်အသက်50ခန့်ဖြူဖြူခန့်ခန့်စိန်ပွဲစားမိန်းမကြီးကိုလည်းအေးမမြင်ဘူးသည်မန်းလေးမှတဆင့်တာချီလိတ်ကိုလေရင်ဖြင့်ကုန်ကူးနေသည့်ဘိုးကတော်ကြတူကိုလည်းမုံရွာတွင်အေးမမြင်ခဲ့ဘူးသည်မုံရွာဈေးကြီးတဲ့တွင်တမဝါယမကုံများကိုစီး၍ကောက်နေသောဈေးသည်များကိုလည်းအေးမမြင်ဘူးသည်မမချစ်မေတို့ပင်လျင်ဒီလိုလုပ်နေသည်မဟုတ်လောတမဝါယမဆိုင်ဝါတွင်စောင့်ပြီးပြန်ရောင်းသည့်ပစ္စည်းများကိုတင်ကာဈေးသို့သွားသွင်းသည့်အယောင်းဝယ်သမားများလည်းရှိသည်မဆန်းရင်တို့လိုကုန်ပစ္စည်းအယောင်းဝယ်လုပ်ရင်းကလူပါမတိမတာအယောင်းဝယ်လုပ်နေသူများလည်းရှိသည်ထို့များမကမုံရွာတစ်မြို့လုံးကလည်းကုန်တယ်မြို့ကြီးဖြစ်နေသည်ရခင်ကတမယိုးကြကုန်တယ်ပွဲစားများကလည်းသူတို့လုပ်ငန်းကိုတွင်တွင်ကြီးဆက်လုပ်နေကြသည်နောက်မှကြီးပွားလာသည့်ကုန်တယ်များကလည်းအယောင်းဝယ်လုပ်ငန်းကိုအားသွန်လုပ်နေကြသည်ရခင်ကကုန်တယ်မဟုတ်ခဲ့သူများကလည်းကုန်ကူးကြသည်ဥပမာဦးမြမင်းလိုလူမျိုးဆိုပါတော့ဦးမြမင်းကနိုင်ငံရေးသမားနိုင်ငံရေးသမားမှအကြီးစားပါလီမန်အမတ်တောင်ဖြစ်လိုက်သည်ထိုမှတဆင့်ပါလီမန်အတွင်းဝင်တောင်ခဏတစ်ဖြုတ်ဖြစ်လိုက်သည်ဟုကြားဘူးသည်ပါလီမန်ခေတ်တွင်စနီး
ဒေါ်တန်းကြည်နာမည်ဖြင့်တွင်းကုန်လိုင်စင်ရသည်ပါလီမန်တွင်းကနိုင်ငံရေးပါတီတွေကွဲတော့ဦးမြမင်းသည်ငွေပေးရဘက်သို့လိုက်၍မဲထည့်ခဲ့သည်ဒီနောက်အစိုးရအပြောင်းလဲဖြစ်တော့ဦးမြမင်းနိုင်ငံရေးမလုပ်တော့စီးပွားရေးကိုစောက်ချလုပ်သည်မုံရွာမြို့နဲ့မြေတွေဝယ်ပြီးအိမ်တွေတိုက်တွေဆောက်သည်ပြီးတော့ပြန်ရောင်းသည်တိုက်တလုံးစရင်လျင်နောက်ထပ်တိုက်တလုံးဖြစ်သည်ဟုပြောတန်ကြားရသည်တခြားသူမသိသည့်အယောင်းဝယ်တွေလည်းလုပ်သည်ဟုအေးမထင်သည်ဦးမြမင်းတွင်ငွေစစ်ကူကိုဂုံဒီအိတ်နှင့်ထည့်ရလောက်အောင်ချမ်းသာသည်ဟုလည်းအေးမြမင်းကြားဘူးသည်ဘယ်မြမှန်မီကိုတော့အေးမမသိဦးကျင့်စိန်လိုလူမျိုးကြတော့တနည်းတခြားစီးပွားတတ်သည်သူမုံရွာရောက်စားကပင်ဦးကျင့်စိန်တလောက်မချမ်းသာသည်နာမည်မကြီးသည်ယခုဦးကျင့်စိန်သည်မုံရွာမြို့ပေါ်ကထိတ်တန်းတထေးများကြီးရဲ့ဝင်နေပြီသူတို့ကပိုင်သည်အောက်လက်ကိုလည်းအရာစီယုံထားသည်အထက်ကိုလည်းအယုံသွင်း၍ပေါင်းထားသည်ထို့ကြောင့်သူတို့မှာတော်တော်တန်တန်ဘေးအန္တရာယ်မဖြစ်ခက်တီကဒီခက်တွင်ငွေရှိလျင်ပစ္စည်းတစ်ခုဝယ်ထားဘယ်တော့မှအရှုံးမပေါ်အမျက်ထွက်သည်အမျက်ကြီးနှင့်အမျက်ကလေးသာကွာသည်ရှုံးမကိုတော့မပူရကြီးကြီးတည်ထင်၍မဝယ်လိုက်မိသဖြင့်နောက်တစ်ခါပြန်ဝယ်မိကြုံလျင်စောစောကဈေးနှင့်ဝယ်မရတော့ထိုးတဲ့နှစ်ဆလောက်တက်သွားပြီဦးမြမင်းကမူနိုင်ငံရေးသမားဟောင်းဖြစ်၍လောမသိဦးကျင်စိန်လောက်ပြောင်းမကြတော့လဲအမျက်ကြီးစားရာအတွင်မူနည်းနည်းကလေးမှမလျှော့လူတွေစီးပွားချက်တဲ့သည့်လူတွေကိုတနာသည်ဟုပါဇက်ကတွင်ပြောပြီးမတရားသည့်နီးတရားသည့်နီးဖြင့်ဘက်ပေါင်းစုံကစီးပွားရှာသည်ပြည်နာလျင်ငွေရှာ၍ကောင်းသည်ဟုဦးမြမင်းကအပိဓမ္မာထုတ်သည်သူတို့သာလောသူတို့တွင်သာမကအစိုးရအမှုထမ်းအရာတန်းများလည်းအယောင်းဝယ်လုပ်ကြသည်အရာရှိမှစရေးကြီးစရေးမှရုံးစီလူလင်စသည်တို့လည်းအယောင်းဝယ်လုပ်ကြသည်သူတို့ကတော့တရိပ်ရိပ်တက်နေသည့်ကုံစင်းနှုံတွေနဲ့မစားလောက်၍ဖြစ်ဟန်တူသည်သူတို့များမကယခုမိမိသည်ပင်အယောင်းဝယ်လုပ်နေပြီမဟုတ်လောအိမဘောဂဗီရာတို့ဘာလို့ဆိုသည်ကိုနားမလဲသူနားလေသည်ကဒီခေတ်တွင်လူတိုင်းကုန်တယ်ဖြစ်နေသည့်ကိစ္စဖြစ်သည်ငွေရင်းများဆိုင်တိုင်းလေးချမ်းသာလေးဖြစ်နေသည်သူတို့ကားပေါ်တွင်ပါလာသူများအားလုံးအယောင်းဝယ်သမားတွေကြီးဖြစ်ဟန်တူသည်တချို့ကမချစ်မင်းနဲ့မျက်နှာတိများဖြစ်သည်တချို့မျက်နှာများကမူအေးမကိုယ်တိုင်မုံရွာစည်းကြီးတွင်မကြမြင်ဘူးသည်ထင်သည်ဒီကားပေါ်တွင်ပါလာသည့်ခရီးသည်များသည်အပျော်ခရီးထွက်လာခြင်းမဟုတ်သည်မှာသိကြသည်ပစ္စည်းတစ်ခုမဟုတ်တော့တစ်ခုပါလာကြမည်လဲသိကြသည်ဒီလန်းတွင်အရက်လိတ်ဆိုလျင်တိတ်မရှာထို့ကြောင့်တော်တန်ပစ္စည်းဆိုလျင်အရက်လိတ်တွင်ထည့်ယူခဲ့ကြသည်အေးမ၏အရက်လိတ်ထဲတွင်ရိုးရအထည်ကလေးနည်းနည်းပါလာသည်မဟုတ်လောညအမောင်အထူးကကန့်လန့်ကအနှစ်ကြီးဖုံးထားသလိုနှဆိုင်တီထက်နှဆိုင်လာနေသည်မဟူရာကောင်းကင်တွင်ကျဲပွင့်တို့ပြိုးပြက်နေကြသည်လာရောင်မရှိတော့လဲကျဲရောင်ကခက်လက်လင်းနေသည်အော်လာမင်းကြီးမရှိသည့်တိုင်ကျဲတို့ကလင်းနေသည်ညင်ငက်တကောင်အော်မြည်၍ပြန်တန်းသွားသည်ညင်ငက်တန်းသည်တဖြည်းဖြည်းဝေး၍ပျောက်သွားသည်အေးမအိမ်မပြောသူစိတ်ကရင်ကျစ်၍မျက်ွယ်မခံဖြစ်နေသည့်ယောဂသည်အမိထံသို့လည်းရောက်သည်ညီမငယ်တိုးမ၏ပညာရေးကိုလည်းတွေးသည်သူရှိတ်ခီးစီသို့လည်းလွန့်ပြန်သည်130တို့ဖြင့်ယူခဲ့ရသည့်ငွေ900အကြောင်းသို့လည်းရောက်သည်ဒီထဲတွင်မရောက်ဘူးသည့်ခရီးကြောင့်လည်းရင်ဖိုးသည်မြေကြီးပေါ်တွင်အိယာကိုဖြန့်၍အိယာသဖြင့်ပိုးကောင်မွားကောင်ကိုလည်းကြောက်သည်မက်ချစ်မီဟောက်တန်ကလည်းသူ့ကိုအနှောက်ရှက်ပြုသည်ပြီးတော့ကိုမြင့်အကြောင်းကိုလည်းမစီမဆိုင်တွေးမိသည်သူကြည့်ရသည်မှာခက်ဆန်းဆန်းဆိုသည်မှာအေးမမျက်စိတွင်အမြင့်ဆန်းနေခြင်းဖြစ်သည်လူကတော့ရိုးဖြောင့်ပုံရသည်သူ့တွင်ဘာပစ္စည်းမှပါပုံမရဒီလန်းတွင်အလွန်အသုံးဝင်သည့်အိရက်ကလေးလေးပါမပါအတွင်ပြင်ကခဏနှံ့ဖြစ်သည့်တိုင်စိတ်ကတော့မြင့်ပုံရသည်သူတစ်ပါးအကူကြီးကိုလွယ်နဲ့ယူမိလူစားမျိုးမဟုတ်သူကအိရက်လိတ်ပြီးသည်ကိုပင်လွယ်နဲ့လက်မခံအယောင်းဝယ်လုပ်ဖို့ပုံမရအေးမကခက်လန်းရှိကိုမြင့်အိယာစီတို့ခေါင်းထောင်၍လှမ်းကြည့်သည်သူအိယာနှင့်9 ပေလောက်ဝေးမည်ထင်သည်ကိုမြင့်အိယာက
ဟာလာဟင်းလင်းဖြစ်နေသည်အဲ့ရခေါင်းရင်ခတ်တရစည်းလန်းဆောင်တွင်ငုတ်တုတ်ထိုင်နေသောကိုမြင့်ကိုမြင်ရသည်တစ်ချက်တွင်ဆေးလိမ့်ပြီးရဲတက်လာသည်ကိုမြင်ရသည်အကိုမအိပ်သေးဘူးလားအိမ်မပျော်သေးရနဲ့ဆေးလိပ်ဖွာနေတာကားကမနစ်ပြန်တော့ပြန်လို့ပြီးကောင်းပါရဲ့ပြီးမှာပါမနစ်လင်းရင်တော့ကားကြုံနဲ့မုံရွာကိုလိုက်ပြီးပစ္စည်းသွားဝယ်မယ်တဲ့နေ့လယ်လောက်ဆိုရင်တော့ထွက်ဖြစ်မယ်ထင်တာပဲအင်းမရောတည်ရင်တို့ဗလားဟင်းအင်းမလည်းအိတ်လို့မပြောသေးဘူးဒါထက်အခုမရောဘာကုန်နေပါလဲဘာမှမပါဘူးအလဲတက်ပေါ့အလဲလို့ပဲပြောပါတော့အရင်ကရောတမှုကိုရောက်ဘူးလားအင်းမထထိုင်၍ဘေးတွင်ချထားသည့်ချီဆွဲတာအင်ကြီးကိုကောက်ချုံလိုက်သည်ညနေလာသဖြင့်အပူရှင်ရော့သွားကအေးတက်ဝင်လာသည်ညင်ကျွင်းများကတရွက်များပေါ်သို့တဖြောက်ဖြောက်ကျနေကြသည်တခါမှမရောက်ဘူးဒါပထမဆုံးပဲဟိုရောက်ရင်ဘယ်မှာတင်းမလဲတစ်ချောက်ကြောင်မီသွေးတွဲမှာတငယ်ချင်းတယောက်ရှိတာပဲသူစီမှာတဲရမှာပဲသူနဲ့မတွေ့ရင်တော့တွေ့ရဖုန်ကြီးချောင်းတစ်ချောင်းချောင်းပေါ့အင်းမရောဟိုမှာအတိရှိသလားဟင်းတခါမှလည်းမရောက်ဘူးအတိလည်းမရှိဘူးမမချစ်မိမှာတော့အတိရှိတယ်ပြောတာပဲအင်းမသူနဲ့လိုက်တဲရမှာပေါ့ကိုမြင့်ကတပြင်းရှိကြီးတစ်ချက်ချသည်သူတပြင်းချီချတန်သည်တိတ်ဆိတ်သောညတွင်ကျဲလောင်နေသည်ဟုထင်ရသည်ကိုမြင့်ကစကားမပြောဘဲစေးပြင်းလိပ်ဖွာနေသည်ဘာတွေများတွေးပြီးတပြင်းချနေရလဲအကိုမြင့်ကရုတ်တရက်ပြန်မဖြစ်အင်းမမိကုန်းကခတ်တူဖြစ်သည်တို့ရာတွင်သူဖြေရမည့်အဖြေကရှိလျားသည်စကလုံးတစ်လုံးနဲ့နှင့်ဖြေလျင်အင်းမနားလည်နိုင်မည်မဟုတ်ကိုဘဝကိုပြန်တွေးမိလို့ပါကွယ်သူ့အတန်ကတိုးတိတ်ညင်တာသည်နောက်စကလုံးများပင်တိမ်ဝင်သွားသည်ဟုထင်ရသည်တကယ်တော့ထိုစကလုံးကိုပြောလိုက်မိလေသည်လောဟုပင်သူ့ကိုယ်သူစဉ်းစားရာပါဇက်မှအလိုလိုထွက်မိလေပြဖြစ်သွားသည်ကိုမြင့်၏အတန်သည်ညညူတန်ပါသည်ဟုအေးမထင်သည်တို့ရာတွင်ကိုရေးကိုရာဖြစ်နေသဖြင့်အေးမကလည်းဆက်မမီဆက်စုသည်ဟုအထင်မခံခြင်းသူ့ဘဝအကြောင်းကိုတွေးသည်ဆိုတော့ဘာတွေများတလောက်တွေးစရာရှိသည်နည်းအေးမမစင်စားတတ်အယောင်းဝယ်လေးပါလေးလောက်ပါလားကိုမြင့်ခေါင်းကိုဖြင်းချင်းစွာရမ်းသည်အခုမှအရင်ကြီးမရှိပါဘူးကွယ်အရင်ကြီးကတော့ဒီလိုပဲရှာရတာပေါ့ကိုအေးမတို့ကအရင်ကြီးရှိလို့လုပ်နေကြတာမှမဟုတ်ပဲငွေတို့ပေးပြီးလုပ်နေကြရတာဒါတောင်ခုမှတော်သွားသေးတာဟိုတော့ငါဆိုရင်နေပြန်တော့ယူပြီးလုပ်ရတယ်ငွေလေး200နေပြန်တော့ယူမိပါတယ်မလီဆက်လိုက်ရတာတစ်နှစ်လောက်ဆက်ယူရတယ်အရင်ကြီးရှိရင်လည်းအကိုကတော့မောင်ကိုလုပ်ကိုမလုပ်ချင်ပါဘူးကွယ်ကြီးလန့်စားစားရတယ်ဘဝဟိုလူကြောက်ရဒီလူကြောက်ရနဲ့အေးမလုံနေတာမြင်ရတာတောင်စိတ်ပြက်လာပြီကိုမြင့်တန်ကစိတ်ပြက်တန်ပေါက်နေသည်အော်အကိုရဲ့ဒါကတော့မောင်ကိုလုံတယ်ဆိုတာလည်းအမျိုးမျိုးရှိပါတယ်တင်းချီပြီးမောင်ကိုလုံနေကြသူရှိသလို6ပြားတစ်ဖက်လေးနဲ့မောင်ကိုလုံနေကြသူတွေလည်းရှိတာပဲအေးမတို့မောင်ကိုလုံတယ်ဆိုတာ6ပြားတစ်ဖက်နဲ့လုံရတာပါပျော်လို့လုံချင်လို့ကြီးတဲ့ချမ်းသာခြင်းလို့လုံကြတာမဟုတ်ပါဘူးကိုเจ้าနဲ့ကိုမို့မလွဲတာလို့လုံနေကြတာပါဘသူလုံချင်မှမလဲအေးမြပြောပုံကရိုးသားသည်ပွင့်လင်းသည်ဒီပြင်အလုံးတစ်ခုကိုရှာလို့ရင်ပိုကောင်းတာပေါ့ကွယ်ပိုကောင်းတာပေါ့ဟုတ်တာပေါ့ဒါပေမဲ့ဘာလုပ်မလဲအကိုအေးမတခုမေးမယ်မိန်းကလေးတယောက်သူ့မှာယောဂတဲ့အမေအိုကြီးနဲ့ညီမလေးတယောက်ရှိတယ်ပညာကလေးကလည်း8တန်းတောင်အောင်ထိုင်ဆောင်နိုင်လောက်အောင်လည်းမရှိဘူးတခြားမိကိုအားထားကြလည်းမရှိဘူးအဲ့ဒီမိန်းကလေးကဘာလုပ်ရမှာလဲအေးမကိုပြောပြပါအောင်သူမမျော်လင့်သည့်မိကုန်းကိုအေးမကမေးသည်သူမိကုန်းကလက်တွေ့ကြသည်ဘဝနဲ့နီးစပ်သည်ဒီမိကုန်းကိုဖြေဖို့သူ့တွင်အစင်သင့်အဖြစ်မရှိခလန်းလန်းကစကားဝိုင်းများကတပြေးပြေးတိတ်ဆိတ်သွားသည်တို့ရာတွင်တနေရာမှစကားပြောတန်ကိုရဲရဲကြားနေရသည်တမပင်အောက်မှောင်ရိပ်စုံတွဲဖြစ်မိတင်သည်ခဏကြာတော့လူ3-4ယောက်သူတို့ဘက်ကိုလျှောက်လာကြသည်အနားတို့ရောက်ရကြည့်လိုက်တော့ကားပေါ်တော့ကအေးမကိုပေါ်သို့လက်ချမတက်ထိုင်နေသည့်ခရက်အင်ကြီးနဲ့လူငယ်ကိုလည်းတွေ့ရသည်အာလူးလာမပြီးနဲ့လီနေနဲ့လျှော့ညာပြီးလာမလိမ့်နဲ့လီနေနဲ့လျှော့ဖြည်းဖြည်းပေါ့သူတို့နှစ်ယောက်ကိုစောင်းခဲ့ကြည့်ပြီးခလန်းလန်းရောက်တော့တန်ကုန်ဟစ်ဆိုသွားကြသည်နှစ်ယောက်စလုံးမျက်နှာတွေထူထူသွားသည်ကိုခန်းစားမိကြသည်တယောက်မျက်နှာကိုတယောက်မမြင်ရသည့်အတွက်တော်သေးသည်